မလေးရှားနိုင်ငံမှာအထူးကားနံပါတ်ပြားတွေကိုလေလံတင်ရောင်းချမှုပြုလုပ်ခဲ့ရာမလေးရှားဝမ်နံပါတ်ပြားကိုစံချိန်တင်ဈေးနှုန်းဖြစ်တဲ့ริงဂစ်73,1112နဲ့ရောင်းချနိုင်ခဲ့တယ်လို့သိရပါဗါဒီ International <anderes. otic> Company ကမလေးရှားဝမ်နံပါတ်ပြားကိုစံချိန်တင်ဈေးနှုန်းနဲ့လေလံအောင်မြင်ခဲ့တာဖြစ်တယ်လို့တယ်ယူပို့ဆောင်ရေးဝန်ကြီးအန်တိုနီလိုဂီကပြောခဲ့ပါဗါဒီ အထုနံပါတ်ပြားရီဖြစ်တဲ့မလေးရှားဝမ်ကနေမလေးရှား991099အထုကိုပြည်သူတွေလေလံဆွဲဝယ်ယူနိုင်ဖို့ဩဂုတ်လ၁ရက်နေ့ကနေ25ရက်နေ့အထိဖွင့်ထားပေးခဲ့တာဖြစ်ပါတယ်။အမြင့်နဲ့လေလံဆွဲဝယ်ယူမှုပေါင်း3353ခုရှိခဲ့ပြီးမလေးရှားဝမ်ကတော့ဆန်းငင်းတိတ်ဈေးနှုန်းရရှိခဲ့တာဖြစ်ပါတယ်။အခုလေလံပွဲကရရှိတဲ့ငွေကြေးတွေအလုံးဟာအစိုးရရဲ့ဘဏ္ဍာငွေထဲကိုရောက်ရှိသွားမှာဖြစ်ပါတယ်လို့လူကြီးကပြောခဲ့ပါတယ်။ လေလံနိုင်ငံေဟာအခုလိုအထူးနံပါတ်ပြားတွေကိုလေလံတင်ရောင်းချမှုတွေအရင်ကလည်းပြုလုပ်ခဲ့ပြီးအရင်ကတင်ရှိထားတဲ့စံချိန်တိဈေးနှုန်းဟာ V1 ဆိုတဲ့နံပါတ်ပြားအတွက် Ringe 98900ဖြစ်တယ်လို့သိရပါတယ်။အခုဖွင့်လင့်ပေးခဲ့တဲ့အထူးနံပါတ်ပြားတွေထဲမှာနံပါတ်ပြားပေါင်း6645ခုကြန့်ရှိနေပြီးအများပြည်သူတွေဟာအွန်လိုင်းကနေသို့မဟုတ်ဤဆက်ရာတယ်ယူပို့ဆောင်ရေးရုံးတွေကနေလေလံဆွဲနိုင်သေးတာဖြစ်ပါတယ်။ မလေးရှားဝမ်းကနေမလေးရှား99099အထိလေလံတင်ရောင်းချမှုပြုလုပ်ခဲ့တာဖြစ်ပေမဲ့ဝန်ကြီးချုပ်မဟာဒီယာမိုဟာမက်စီနင်နေတဲ့ကားရဲ့နံမှတ်ပြားဟာမလေးရှား200020ဖြစ်တာကြောင့်အဲ့ဒီနံမှတ်ပြားတော့လေလံဆွဲနိုင်တဲ့အထက်မှာပါဝင်ခြင်းမရှိဘူးလို့သိရပါဗျ။